လုံးမဲမင်္ဂလာပါကျွန်မနာမည်ကတော့မေစုမမိုးဖြစ်ပါတယ်အခုပြောမယ့်အကြောင်းအရာကတော့ ILO အပြည်ပြည်ဆိုင်ရာအလုပ်သမားအဖွဲ့ချုပ်အကြောင်းပဲဖြစ်ပါတယ်ကျမတို့အဖွဲ့မှာဆိုရင်ကျမအပါဝင်မန်မာ၈ယောက်ရှိပါတယ်သူတို့ကတော့ခန့်နေစောအုပ်စိုးကိုနွေနွေးလိုင်းယူရွှေရီမောင်အင်ဂျင်ဒီရုံးမိမိကျော်နဲ့ကိုရှင်မင်းတို့ဖြစ်ပါတယ်ပြည်ပြည်ဆိုင်ရာအလုပ်သမားအဖွဲ့ချုပ် ILO ကဆိုရင်နိုင်ငံတကာအလုပ်သမားစံနှုန်းများကိုတတ်မှတ်ခြင်းနဲ့လူမှုရေးစီးပွားရေးတရားမျှတမှုကိုညှင့်တင်ရန်လုပ်ပိုင်ခွင့်ရှိတဲ့ကုလသမဂ္ဂအေဂျင်စီဖြစ်တယ်။နိုင်ငံပေါင်းချုပ်အသင်းကြီးအောက်မှာ1919ခုနှစ်အောက်တိုဘာလကနေစတင်တည်ထောင်ခဲ့ပြီးကုလသမဂ္ဂရဲ့ပထမဆုံးနဲ့ရှေ့အကျဆုံးအထူးပြုအေဂျင်စီတွေထဲကတစ်ခုဖြစ်တယ်။ ILO ရဲ့စံနှုန်းနေရာဆိုရင်လွတ်လပ်မှုတာတူညီမျှမှုလုံခြုံရေးနဲ့ဂုဏ်သိက္ခာရှိတဲ့အခြေအနေတွေမှာကမ္ဘာတဝန်းကလက်လန်းမီနိုင်တဲ့ဖြစ်ထွန်းမီရရှိတည်တံ့တဲ့လုပ်ငန်းတွေကိုအာမခံနိုင်စေရန်ရည်ရွယ်တယ်။ ILO ကနိုင်ငံတကာအလုပ်သမားဥပဒေတွေမှာအဓိကပံ့ပိုးကူညီသူဖြစ်တယ်။ ILO ရဲ့အဓိကရည်ရွယ်ချက်တွေကဆိုရင်နံပါတ်1အလုပ်သမားများ၏အခွင့်အရေးများကိုကာကွယ်ရန်နှင့်ထောက်ပံ့ရန်နံပါတ်2ကမ္ဘာအလုပ်သမားအခွင့်အရေးများနှင့်အလုပ်ဆိုင်ရာစံနှုန်းများကိုတည်ဆောက်ရန်နံပါတ်3လူမှုဖွဲ့စည်းမှုစီးပွားရေးဖွံ့ဖြိုးမှုနှင့်အလုပ်အကိုင်ဖွဲ့စည်းမှုတို့ကိုတိုးတက်အောင်လှုံ့ဆော်ရန်အလုပ်ရှင်နှင့်အလုပ်သမားတို့အကြားအဆင်ပြေအောင်ဆောင်ရွက်ရန်နောက်ဆုံးနံပါတ်5ကဆိုရင်ကမ္ဘာတဝန်းရှိအလုပ်ကိုင်များ၏အရေးအသွေးနှင့်အရေးအတွက်ကိုတိုးတက်အောင်ဆောင်ရွက်ရန်တို့ဖြစ်တယ်။ ILO ရဲ့ဖွဲ့စည်းပုံအားဆိုရင် tripartite system နဲ့ဖွဲ့စည်းထားတာဖြစ်တယ်။အဲ့ဒီမှာဆိုရင်အစိုးရအလုပ်ရှင်အလုပ်သမားဆိုပြီးတော့ပါဝင်တယ်။သူတို့ရဲ့အဓိကရည်ရွယ်ချက်ကဆိုရင်တရားမျှတမှုကိုညှင့်တင်ပေးခြင်းအလုပ်ခွင့်ရအလုပ်ချိန်လကားတို့ကိုညီညီညွတ်ညွတ်ဆုံးဖြတ်ပေးတာဖြစ်တယ်။နံပါတ်2လွတ်လပ်စွာပြောဆိုခွင့်ရခြင်းအစိုးရအဖွဲ့အလုပ်ရှင်အဖွဲ့အလုပ်သမားအဖွဲ့ဆိုပြီးတော့တိကျဖွဲ့စည်းထားတာမလို့ကိုယ့်ရဲ့တက်ဆိုင်ရာအဖွဲ့အတွက်လွတ်လပ်စွာပြောဆိုခွင့်ရတယ်။နောက်ကြတော့အလုပ်သမားညီလာခံတွေမှာမဲပေးခြင်းဆွေးနွေးခြင်းတို့ကိုလည်းကိုယ့်ရဲ့ထင်မြင်ချက်နဲ့ဆုံးဖြတ်လို့ရတယ်။နံပါတ်3ရလက်ထိရောက်မှုဉာဏ်ချင်းဆွေးနွေးပွဲမှာကိုယ့်ရဲ့ထင်မြင်ချက်ကိုတခြားကိုယ်စားလှယ်တွေနဲ့တခါတည်းဓာတ်ရိုက်ဆွေးနွေးနိုင်တာမလို့ရလက်ကိုလင်းလင်းစွာဆုံးဖြတ်နိုင်တယ်။ဒီစနစ်ကဆိုရင်ကမ္ဘာတလွှားမှာရှိတဲ့အလုပ်သမားများအတွက်ခွင့်ရေးများကိုပုံမကောင်းမွန်စေရန်နဲ့အလုပ်သမားဆိုင်ရာပြဿနာများကိုရှင်းလင်းဖြေရှင်းနိုင်စေရန်အထောက်အကူပြုတယ်။အဲ့ဒီမှာဆိုရင်အဓိကအုပ်ချုပ်ရေးအဖွဲ့တွေပါဝင်တယ်ပထမဆုံးအဖွဲ့အဆိုရင်အဒီဒီဆိုင်ရာအလုပ်သမားညီလာခံအဖွဲ့ဖြစ်တယ်သူတို့ဒီအဖွဲ့အစည်းအရဆိုရင်အလုပ်သမားအခြေခံအခွင့်အရေးတွေကာကွယ်ရန်နောက်ပြီးတော့အလုပ်သမားအခွင့်အရေးတွေကိုအကောင့်ထဲပေါ်ရန်နဲ့နောက်ပြီးတော့အဖွဲ့ဝင်နိုင်ငံတွေကချမှတ်ထားတဲ့စည်းမျဉ်းတွေကိုလိုက်နာမှုရှိမရှိညီလာခံမှာတင်ပြပေးတာတွေနောက်ပြီးတော့လုပ်ငန်းစဉ်ဆွေးနွေးပြီးအဖွဲ့ဝင်နိုင်ငံတွေကသဘောတူညီချက်ရရှိဖို့ဆောင်ရွက်တယ်နောက်တစ်ဖွဲ့ရဆိုရင်အုပ်ချုပ်ရေးအဖွဲ့ဖြစ်တယ်ဒီအဖွဲ့ရဆိုရင်စီမံကိန်းတွေကိုအကောင့်ထဲပေါ်ရန်ဥဆောင်လုပ်ပေးတယ်လမ်းညွှန်ချက်တွေချမှတ်ပေးတယ်အတီးဒီဆိုင်ရာအလုပ်သမားညီလာခံကိုပြုလုပ်ရန်စီစဉ်ပေးတဲ့အပြင်ဗဏ္ဍာရေးရန်ပုံငွေတွေကိုစီမံကိန်းတွေမှာထောက်ပံ့ရန်စီစဉ်ပေးတယ်နောက်ပြီးကြတော့အဖွဲ့ဝင်နိုင်ငံတွေကလိုင်းနာမှုရှိမရှိကိုလည်းကြီးကြပ်ညွှန်ကြားပေးရတယ်အုပ်ချုပ်ရေးအဖွဲ့မှာဆိုရင်အစိုးရကိုယ်စားလှယ်က24ဦးအလုပ်ရှင်ကိုယ်စားလှယ်က14ဦးအလုပ်သမားကိုယ်စားလှယ်က14ဦးတို့ပါဝင်တယ်နောက်ထပ်တစ်ခုကဆိုရင်အတီးတီဆိုင်ရာအလုပ်သမားရုံးဖြစ်တယ်အဲ့ဒါဆိုရင်ဆွစ်ဇာလန်ဂျနီဗာမြို့မှာတည်ရှိတယ်အလုပ်သမားအခွင့်အရေးတွေကိုတတ်မှတ်ပေးပြီးတော့အဖွဲ့ဝင်နိုင်ငံတွေကလက်တွေ့အသုံးချနိုင်မှုအတွက်ဆောင်ရွက်ပေးတယ်အလုပ်သမားနဲ့ပတ်သက်ပြီးဒုတိယနာတွေလို့ရပြီးတော့ရလာတဲ့အချက်လက်တွေကိုအဖွဲ့ဝင်နိုင်ငံတွေစီပို့ပေးတယ်အစိုးရအလုပ်သမားအလုပ်ရှင်တို့ပူးပေါင်းဆောင်ရွက်နိုင်ဖို့အတွက်ဆောင်ရွက်ပေးရတယ်ဒီဥစ္စာအုပ်ချုပ်ဖို့အတွက် General Director ကိုအုပ်ချုပ်ရေးအဖွဲ့တွေကနေရွေးချယ်ပြီးတော့လုပ်ငန်းဆောင်ရွက်မှုတွေကိုဥဆောင်ရတယ်ILO ရဲ့အဖွဲ့ဝင်နိုင်ငံတွေကဆိုရင် ILO ရဲ့သဘောတူညီချက်ကိုလက်ခံရပြီးတော့ပြည်တွင်းဥပဒေတွေနဲ့လက်တွေ့အသုံးချဖို့အတွက်ကြိုးပမ်းရတယ်အလုပ်သမားတွေကိုကာကွယ်ရန်အခွင့်အရေးနဲ့လုပ်ငန်းခွင်မှာလုံခြုံမှုပုံမှန်လုံခြုံမှုရရှိဖို့အတွက်ဆောင်ရွက်ရတယ်နောက်ပြီးကြတော့စီးညင်းတွေကိုလိုက်နာမှုရှိကြောင်းလည်းအစီရင်ခံစာတင်ပြရတယ်ဒီအဖွဲ့ဝင်နိုင်ငံတွေရဲ့ရရှိတဲ့အကျိုးကျေးဇူးတွေကကြတော့ ILO ရဲ့အကူအညီနဲ့နီးပညာဆိုင်ရာပံ့ပိုးမှုတွေတုတည်နာတွေရရှိပြီးတော့အလုပ်သမားဘဝကောင်းမွန်ရေးအတွက်အကျိုးကျေးဇူးတွေရရှိတယ်။ဒါကြောင့်ပြည်တွင်းမူဝါဒတွေကို ILO နဲ့အတူတကွဆွေးနွေးလို့ရတယ်။
ILO မှာဆိုရင်အဖွဲ့ဝင်180နိုင်ငံရှိပြီးတော့အလုပ်သမားအခွင့်အရေးအလုပ်ဆိုင်ရာစံနှုန်းတွေကိုတိုးတက်ဖို့ဆောင်ရွက်လျက်ရှိနေတယ်။အလုပ်သမားဘဝကောင်းမွန်ရေးတရားမျှတမှုရရှိရေးအလုပ်ဆိုင်ရာလုံခြုံမှုစွမ်းဆောင်မှုညှင့်တင်ရေးတို့အတွက်ပူးပေါင်းဆောင်ရွက်တာဖြစ်တယ် ခုလိုနားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်